ตัวเด็กที่มีในเรื่องยามาที่ดีมาที่ใช่เรื่องเล็กแต่บูชาสีดีบางอาจเป็นเล็กเท่าใจมาแคว้กว่าทุกอันเราเล็กนี้จะมาบ้างကျင်းကားကြီးစီရီတော်မှာရှိတဲ့မှတ်တမ်းပကြီကားတွေအရစံတော်မြတ်တွေပင့်ဆောင်လာခြင်းခိတ္တနားခဲ့တဲ့နေရာမှာရွှေတကုံစီရီတော်နဲ့အတူကျင်းကားကြီးစီရီတော်ကိုတည်ထားခဲ့တာပဲဖြစ်ပါတယ်။ကျင်းကားကြီးစီရီတော်ဟာကုန်းမြင့်ပေါ်မှာတည်ရှိပြီးထိမ့်သိမ့်မှုမရှိလို့မြေသားနံရံတွေပြိုကျပြီးရင်းမြင့်သောကျွေပြားတွေကွဲအပ်နေတာကြောင့်ပြန်လည်မုန်းမံဖို့လိုအပ်နေပါပြီ။အိဇဲပိုင်ရှင်နဲ့အာရှတော်ဝင်ပိုင်ရှင်တို့ကတော့စီရီတော်အကြီးစားဘတ်စုံပြုပြင်မုန်းမံဖို့ခမန်းကြီးကုန်းကြောင်ငွေအတွက်ကျငွေတန်း 2,000 ကျော်တို့ကိုလှူဒန်းထားတယ်လို့ဂောဘကအဖွဲ့ဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့ဦးစိုးတန်းထွန်းကဆိုပါတယ်ကျွန်တော်တို့လက်ထက်မှာကြီးလိုက်တော့ရင်းမြင်နေရစအကြောင်းနေပေါ်နေပေါ့နော်အသိန်း 2,000 ကျော်လောက်ကုန်မယ်လို့ထင်ပါတယ်အဲ့ဒီတော့ဗိုလ်အေဇက်တာဝါဦးသိန်းရံနဲ့ကျွန်တော်တို့အာရှတော်ဝင်ပိုင်းကြီးဖြစ်တဲ့ဦးသိန်းရံတို့နှစ်ယောက်ကနေပြီးတော့အာမခံပြီးလှူဒန်းထားပါတယ်နောက်ပြီးကုမ္ပဏီတစ်ခုကလည်းအားလုံးပြီးသွားရင်မျက်နှာချက်ဖို့တူဦးတဲ့အလူရှင်ဖြစ်နေကျွန်တော်နာမည်စင်းပေးသွင်းထားပါတယ်ဗျအဲ့လိုဆက်ပြီးမှမလုပ်ဘူးဆိုရင်ဒီပြားကြီးကပြိုးချမယ်အနေထားမှာရှိတဲ့အတွက်ကျွန်တော်တို့မဖြစ်မနေလှုပ်ဆောင်အောင်ချင်းဖြစ်ပါတယ်ဗျကျင်းကားကြီးစီရီတော်တီထား6ွယ်ရာကုန်းမြင့်ပေါ်မှာကိုလိုနီခစ်ကစစ်တပ်ကိုရာရှင်ထောက်ပံ့နေနောက်တက်ကုန်းဖြစ်ထားရှိခဲ့ပြီးဥနုဆိုရလက်ထက်မှာတော့စစ်ကွင်းဆရာတော်ဟာရှေးမှုတိုင်းအစ်စ်ပြန်လဲတီထား6ွယ်ခဲ့တာပါကျင်းကားကြီးစီရီတော်ဟာလွန်ခဲ့တဲ့နှစ်ပေါင်း60ကျော်ကလေးကတနင်္ဂနွေနေ့တိုင်းပုံမှန်အဋ္ဌထံဝင်သူတွေရှိပြီးအဋ္ဌထံဝင်ရောက်ခဲ့တဲ့ဓမ္မမိတ်ဆွေတွေကိုအပတ်စဉ်ကျွေးမွေးအခမ်းအမှုတွေလည်းရှိပါတယ်ဒီဘုရားကြီးရဲ့ထူးခြားချက်ကကျွန်တော်တနင်္ဂနွေနေ့တည့်ရဖို့ကြီးငါးကြီးအဋ္ဌထံဆိုတဲ့အဲ့ဒီဒိဋ္ဌံစကားလေးတစ်ခုရှိပါတယ်အဲ့ဒီဥစ္စာလွန်ခဲ့တဲ့နှစ်ပေါင်း60လောက်ခရေကပေါ်ပေါက်လာတာပေါ့နော်ဓမ္မမိတ်ဆွေတွေအားလုံးကျွေးဖို့မွေးဖို့ကျွန်တော်တာဝန်ယူမယ်ဆိုပြီးတော့အဲ့မှာကျွန်တော်ကောဘကဖြစ်ပြီးနှစ်လလောက်လို့မှကျွန်တော်စတင်ပြီးတာဝန်ယူပါတယ်။တနင်္ဂနွေနေ့တရက်ဖို့ဒီမှာဒိဋ္ဌာလာဝင်တဲ့ဥစ္စာကိုလာပြီးကြီးညိုပြီးတော့လာပြီးလေးလာကြီးကြဖို့နဲ့ဒိဋ္ဌာဝင်တာကိုစတဲ့ကြည့်ဖို့ကျွန်တော်အနေနဲ့အားလုံးကိုဖိတ်ခေါ်ပါတယ်။အားလုံးကိုလည်းကျေးဇူးတင်ပါတယ်။